London New Year. Yamungi Shaboy, Amizapi, Jimbabi Zizobapi, Alo Mingalava, General of the Aprila Kuya Senini, Jonah Lechuli Sababi, Nicholi Vajan of Yomava, P. General APMava, Alo Mingalava, General Yamungi Pongadong Yavari, the Pound of Bongo Mogi Taint. မောင်ကြီးတုံးတောင်နေဆိုရင်အလုပ်မြောက်ကြည့်ရပါဘလို့ရမယ်တိတ်ထောင်900ဖြစ်မှာပေါ့ပြီးတော့ဘုံရောက်တာပေါင်1000ရပါတယ်ပေါင်2000ဘုံရောက်ရပါတယ်ပြီးရမယ်မာရီလေးစိမ်းမချောက်သွားသေးတာပါအဲ့တော့ကျွန်တော်တို့လန်ဒန်မြို့ကဒီနေ့ပေါင်9000ငွေ700ကျပ်ရပုံငွေရပါတယ်ဒီအတွက်ကျွန်တော်တို့ဒီလန်ဒန်ရောက်မိသားစုများတော်လိုင်းမိသားစုများပြည်မဲ့ဂျူလည်းနေပါတယ်အားလုံးပြည်ပြောရှိရှိနေပဲမိသားစုများ ပွဲကိုတင်လိုက်ပါတယ်ဒီညမှာတစ်ခုပြောစရာရှိပါတယ်ကျွန်တော်တို့ဒီရမုံငွေရှာတာပါမှန်ပါတယ်ရန်ကုန်မှာကြံမလုပ်ဖို့ကျွန်တော်တို့တော်လှန်စကြံနေကျွန်တော်ကြီးညာထားပါတယ်ကျွန်တော်တို့ကဒီမှာကရမုံငွေရှာပွဲပါရမုံငွေရှာပွဲဆိုတာကျွန်တော်တို့ကတ်ဆမ်မှာရှာပါတယ်စီးပွားရေးသဘောတရားအရလူမြများလာဖို့လိုပါတယ်အဲ့တော့လူမြများလာဖို့ဆိုတာမှာကတ်ဆမ်မှာအမျိုးမျိုးရှိတာဖြစ်တဲ့အတွက်ကတ်ဆမ်မှ
ကလေဒီမြစ်တန်နဲ့လာရောက်ဖြည့်ဖြော်တဲ့ဘန်ဖွဲပါလန်ဒန်မှာဖွဲထားတဲ့ဘန်ဖွဲပါကျွန်တော်ဒီနေ့မှာချက်စားပြင်ပါပါအဲ့တော့အားလုံးဒေါ်လာကြီးပဲတော်သားများပါကြပြားတစ်ချက်မှငွေကြီးမယူဘဲနဲ့မြစ်တန်နဲ့သူတို့လာရောက်ဖြည့်ဖြော်တာပါ professional များလည်းမဟုတ်ပါဘူးဒါကြောင့်ဒီရမငွေရှာဝဲဖြစ်တဲ့အတွက်ဒီပရိသတ်တွေကိုဆွဲတဲ့အနေနဲ့တချို့ဟာတွေကကျွန်တော်တို့ road music တွေထည့်ထားဖြစ်ပါတယ်ကျွန်တော်တို့ပျော်ဝဲရှင်ပွဲလုပ်နေတာမဟုတ်ပါဘူးကျွန်တော်တို့ရမငွေရှာနေတာပါလူတိုင်းလူတိုင်းရဲ့ရင်ထဲမှာတော်လန်ကြီးစိတ်တဲ့အပြည့်နဲ့ရမငွေရှာနေကြတာပါပြီးတော့အားလုံးတွေ့တဲ့အချိန်ပဲကျွန်တော်တို့ဒီတော်လန်ကြီးတချင်းတွေနဲ့ဆုံးသက်တာပါတကြံဖြစ်တဲ့အတွက်မြမရိုးရာမြန်နနာတချင်းနဲ့ကျွန်တော်တို့ပိတ်တာပါဆိုလိုချင်တာကကျွန်တော်တို့လန်နယ်ရောက်ကြီးကိုမောင်နှမများအားလုံးရေမှန်းချက်ပန်းတိုင်းပြေးပါတယ်ကျွန်တော်တို့ဒါနဲ့ပို့ပြီးတော့လဲလူချင်ပါတယ်ဒါမှမဟုတ်ကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်တို့ဒီဒါစီးပွားရေးဆက်ဆံလုပ်ရတာပါဒါကြောင့်ကျွန်တော်ကစတမာများကိုဆွဲတဲ့နေရာမှာဒီလိုမျိုး music လေးတွေထည့်ရခြင်းဖြစ်ပါတယ်ကျွန်တော်တို့ရင်ထဲမှာအားလုံးငုံနေတာပါဒါကိုကျွန်တော်အားလုံးကိုချစ်ချင်းလေးလေးသိစေချင်ပါတယ်ဘသူမှကျွန်တော်တို့ပြောမပြောနေပါဘူးဘသူမှလည်းဒီမှာအရက်သေးစားမတောက်စားထားပါဘူးဒါကျွန်တော်ရှင်းရှင်းလင်းလင်းသိအောင်ပြပြထားတာပါကျွန်တော်တို့ဒီရမုံဝေရှာပွဲပါအဓိကကတော်လန်ရေးညီကောင်မောင်နှမများအတွက်အရေးကြီးလိုအပ်နေတဲ့ငွေကြေးတွေပါဒီ Dragon Project လိုဟာမျိုးတွေပေါ့နော်အရေးကြီးငွေရှာပေးနေတဲ့ပွဲပါအဲ့ဒါအားလုံးကိုလေကျွန်တော်တို့ညီကောင်မောင်နှမများအားလုံးနားလည်နိုင်မယ်လို့လေယုံကြည်ပါတယ်ဒါကျွန်တော်တရားဝင်ပြောတာပါရှေ့တစ်ပတ်မှာလည်းကျွန်တော်တို့မှချက်စာမှာနောက်တစ်ခွဲလောက်ပါအောင်မေးအဓိကကတော့ UK ရောက်မိသားစုများကစူပေါင်းပြီးတော့လန်ဒန်မှာလောက်တော့လဲမန်ချက်စာမိသားစုတွေလာမန်ချက်စာမှာလောက်တော့လဲ UK ရောက်မိသားစုတွေတော့အဲ့လိုဝိုင်းဝန်းကူညီပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဒီရမုံဝင်များအတွက်အလုံးဝိုင်းဝန်းရှာဖွေပေးနေကြတာပါအဲ့ဒါအလုံးကိုကျွန်တော်တရားဝင်ရမုံဝေး9000plus ဘုံရောင်ရောင်ကြီးပေါင်2000 plus PIF ရမငွေတွေအများကြီးရပါတယ်အဲ့တော့ညီကောင်မောင်မများအားလုံးနဲ့ဒီအခမ်းအနားပြီးတဲ့ချိန်မှာအခမ်းအနားကိုအကုန်ပိတ်သိမ်းရတာပါညာအများကြီးလိုပါပါတယ်ကျွန်တော်တို့ UK နိုင်ငံမှာကမြို့နယ်တိုင်းမြို့နယ်တိုင်းမှာမြို့နယ်ကောင်စီကနေမြို့နယ်ရုံးနေပေါ့နော်ဒါမြို့နယ်အကစားခံမာတွေမြို့နယ်ဒီစင်မြစ်တွေပေါ့အဲ့ဒီမှာကျွန်တော်တို့ကအလဲကားနေပါနေဈေးပေါ်နေအခမ်းငါကွင်ရတာပါသူမျိုးနယ်တွင်းမှာရှိတဲ့ဒီ diversity လို့ခေါ်တဲ့ community အားလုံးရဲ့ဒီမျိုးပွဲများလုပ်ပြီးဖို့အတွက်အစိုးရရဲ့ယုံမှာဒါကျွန်တော်အစိုးရရဲ့ဒီအကစားခံမှာရိုက်တာလို့မြန်မာမျိုးမှာကျွန်တော်တို့လုပ်ခွင့်ရတာပါဒါတကယ်ပွဲတွေလုပ်တဲ့ပွဲပါအဲ့တော့အဓိကကတော့မျိုးနယ်အစိုးရကိုယ်တိုင်ကအားပေးပါတယ်ဘာသူမျိုးနယ်မှာနေထိုင်တဲ့မြန်မာနိုင်ငံနိုင်ငံသား background ရှိတဲ့သူမျိုးနယ်သားအထက်မှာရှိတဲ့ diversity ဆိုတဲ့ယဉ်ကျေးမှုပေါ့ယဉ်ကျေးမှုရိုးရာပွဲရည်အနေနဲ့ကျွန်တော်တို့ကလုပ်ရတာပါ။ဒါကြောင့်ကျွန်တော်တို့ပွဲမှာကိုရီးယားနိုင်ငံကကိုရီးယားအကသေတွေလေးလာရောက်ဖြည့်ပြောပြပါတယ်။ပူပေါင်းဆောင်ရွက်ပြပါတယ်။အားလုံးလည်းကျွန်တော် live လွှင့်ထားတာဖြစ်တဲ့အတွက်အဲ့တော့အောင်မြင်စွာနဲ့ပြီးဆုံးသွားပါတယ်။ကျွန်တော်ပြောတဲ့အတိုင်းမနေ့ကဒီ
သမ္မတကြီးဂျိုးဘိုင်ဒန်ပြောသလိုပဲကျွန်တော်တို့သွားခြင်းနဲ့စနစ်က possibility ပါအကုန်ဖြစ်နိုင်တယ်အခုလိုဒီတာယာတဲ့ငြိမ်းချမ်းနေဒီစနစ်ကြီးရဖို့အတွက်ကျွန်တော်ညီကောင်မောင်မများအားလုံးဘယ်သူမှအပြောင်းမကျူးနေပါဘူးယင်းနေမှာအားလုံးငုံနေတာပါဒါအားလုံးကိုကျွန်တော်ရှင်းရှင်းလင်းလင်းတင်ပြပေးခြင်းပါတယ်အဓိကကကျွန်တော်တို့တော်လိုင်းရေးကျွန်တော်အမြဲတမ်းပြောတဲ့အတိုင်းအောင်ကိုအောင်ရမယ်အောင်လဲအောင်နေပြီနိုင်အောင်လဲတိုင်ပါကျွန်တော်တို့ energy အစိုးရနဲ့အတူကျွန်တော်တို့တော်လိုင်းညီကိုဘက်တော်သားများနဲ့အတူကျွန်တော်တို့ဒီမရမချင်းတိုင်ပါအခက်အခဲတွေအတားအဆီးတွေအများကြီးသူတို့လုံးပါပါအခုရုရှားနိုင်ငံပဲကြည်နောက်ဆုံးသူတို့မရဘူးဆိုရင်မရရအောင်လုံးပါပါမနေ့ကပဲကြည်ပါကုလသမဂ္ဂလူခွင့်ကောင်စီကသူ့ကိုထုတ်လိုက်ပြီးနောက်တစ်နေ့မှယထာဘူရာယုံကိုပုံကျဲချလိုက်တယ်ရတာပြည်သူတွေအများကြီးသိတယ်လူခွင့်ရေးကောင်စီမှာသူတို့ဒီဘယ်မြည်သည့်အရသာကူမှာသူတို့ဘာမှမလုပ်ပါဘူးလို့ပြောတယ်သူတို့ပါဇက်ကပြောတယ်ကုလသမဂ္ဂမှာတက်ပြောတယ်တရားဝင်သတင်းဌာနတွေမှာပြောတယ်အစည်းအဝေးတွေမှာပြောတယ်ဝန်ကြီးတွေကိုယ်တိုင်ပြောတယ်တာမတ်တွေကိုယ်တိုင်ပြောတယ်ဒါပေမဲ့အရသာဒီရှိတယ်ဘူဒာယုံကိုပုံကျဲချလိုက်တာဒုံးကျင်နေပြတ်တာခင်ဗျအဲ့တော့အာနာရှင်ဆိုတာအလိန်တကအလိန်ထက်နေတဲ့အလိန်တွေပါအာနာရှင်ပါဇက်ကထွက်တဲ့ဇာကားများဒီအလိန်ပါအဲကြောင့်ကျွန်တော်တို့ဒီနေ့ပြဇက်တပုတ်လည်းပြသွားပါတယ်အဲ့ဒီပြဇက်ကိုလည်းအားလုံးကျွန်တော်လိုက်မှလည်း share ထားပါတယ်မကြခင်ကလစ်တူတို့နေကနေလည်းအဲ့ဒီပြဇက်ကိုသင်ပြပေးမှာပါအားလုံးအားပေးကြပါကျွန်တော်အမြဲတမ်းပြောနေသလိုပဲအနုပညာရှင်များဟာမိမျိုးစုံနဲ့ကျွန်တော်တို့ဒီအခုလိုအနုပညာအနေနဲ့တင်ဆက်ပေးနေတာပါကဘာနဲ့အဝမ်းသူတို့ရိုးရာတွေရေကြီးမှုတွေအကတွေတခြင်းတွေဒီတဲ့အသေးသေးကနေပြီးတော့အားလုံးပူပေါင်းပါဝင်ပေးနေကြတာပါ Good morning my Texas အဲ့တော့ကျွန်တော်တို့ဒီတကယ်ကိုအင်းနဲ့အာနဲ့ယုံကြည်ချက်ပြပြနေခိုင်ခိုင်မာမာနေကျွန်တော်တို့သွားနေတဲ့လမ်းကြောင်းဒီမှန်တာဆိုတာကိုယုံကြည်တဲ့အတွက်လူတိုင်းလူတိုင်းဟာဒီလမ်းကြောင်းအတိုင်းကိုရည်ရုံကြည်ကြည်နဲ့ကျွန်တော်တို့ရှောင်နိုင်နေကြတာပါဘယ်သူတူတယောက်ရဲ့ချင်းချောင်းမှုမှမပါပါဘူးဘယ်သူတူတယောက်ရဲ့အတင့်အကျက်တနက်နဲ့ထောက်ပြီးတော့ခိုင်းတာမရှိပါဘူးကျွန်တော်တို့ရင်ထဲကနေတူဦးချင်းစီဖန်ဓာတ်တွေနဲ့အတူကျွန်တော်တို့ရက်တည်နေတာပါဒီနေ့လကောင်ပဲကျွန်တော်တို့တော်လန်ရေးမှာလုပ်နေတဲ့လူအားလုံးဒီဘယ်သူတူတယောက်ရဲ့ချင်းချောက်မှုတွေအတင့်အကျက်လုပ်မှုတွေနဲ့မလုပ်ပါဘူးသူတို့ရဲ့စန္ဒတွေနဲ့လုပ်နေတာပါပြောချင်တာကဘယ်သူကမှဘယ်သူအမြောက်ပေးဘူးလူတိုင်းဒီသူ့စန္ဒနဲ့သူလုပ်နေတာသူစန္ဒနဲ့သူလုံနေတာဖြစ်တဲ့အတွက်အားလုံးဒီအသိပညာမျှဝေပေးကြတယ်ငွေရေးကူညီကြတယ်ဉာဏ်ပညာကူညီကြတယ်ပြီးတော့တည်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 တာတွေကိုမျှဝေပြီးပြောဆိုပေးကြတာပဲရှိတယ်ပြောချင်တာကသူတို့ယုံကြည်ရာယုံကြည်တဲ့ freedom of expression ဆိုတဲ့လွတ်လပ်တဲ့လူပေါင်း freedom ကိုကျွန်တော်ကလိုချင်တာအဲ့တော့ freedom ကိုလိုချင်တဲ့အချိန်မှာအဲ့ဒီသွားနေတဲ့တော်လိုင်းကြီးကာလမှာကိုကကျွန်တော်တို့ဒီ freedom ကိုကျွန်တော်တို့ exerciseအတုံးပြုနေတာလေ့ကျင့်နေတာပြောချင်တာကမိသူတူတူတယောက်ကိုမှမထိခိုက်ပဲမိသူတူတူတယောက်ကိုမှမဆဲဆိုပဲမိသူတူတူတယောက်ကိုမှကျွန်တော်တို့မနာကျင်စေပဲမိသူတူတူတယောက်ကိုမှမနှိပ်စက်ပဲမိသူတူတူတယောက်တို့ကိုမှမတရားမလုပ်ပဲကျွန်တော်တို့ဒီ humanity လူသားစံစွာနဲ့မိမိရဲ့ယုံကြည်ချက်အတိုင်းမိမိရဲ့ freedom of conscience freedom of belief freedom of trustကျွန်တော်တို့အန်ယူဂျီကိုယုံကြည်တယ်ကျွန်တော်တို့နိုင်ငံတိုင်းဝန်ကြီးကိုယုံကြည်တယ်ကျွန်တော်တို့အစိုးရကိုယုံကြည်တယ်အန်ယူဂျီအစိုးရကျွန်တော်တို့တာမတ်ကြီးကိုယုံကြည်တယ်အရန်ချက်ဖို့ကောင်းတဲ့ UK ဆိုင်ရာအန်ယူဂျီတာမတ်မိသားစုတွေပါတာမတ်ကြီးနှစ်ယောက်ရှိပါတယ်အားလုံးကကျွန်တော်တို့ဒီစီလုံးစွာနဲ့တကယ်ကိုအားပေးနေတယ်လှူဆောင်နေကြတယ်ဆိုတာကိုပြည်တွင်းမှာရှိတဲ့နိုင်ငံသူနိုင်ငံသားများအားလုံးကိုသိစေချင်ပါတယ်ကျွန်တော်တို့ဘတော်မှာဆိုရင်မလျှော့ဘူးကျွန်တော်တို့နိုင်အောင်တိုက်မှာပြည်သူပြည်သားများရဲ့ရှေ့ကနေပြီးတော့တော့လကောင်းအတူတူတော့လကောင်းနောက်ဟာနေတော့လကောင်းကျွန်တော်တို့အတူတူကရက်တည်ပြီးတော့ဒီတိုက်ပွဲကြီးကိုကျွန်တော်တို့လူချင်းနဲ့ကျွန်တော်တို့ရဲ့ဘဝကျွန်တော်ရဲ့ generation ကျွန်တော်ရဲ့နိုင်ငံကျွန်တော်နိုင်ငံရဲ့အနာဂတ်ကျွန်တော်နိုင်ငံရဲ့ future အတွေ့ကျွန်တော်တို့ရဲ့မျှော်လင့်ချက်တွေပါကျွန်တော်တို့ရဲ့အိမ်မက်တွေပါအဲ့ဒီအိမ်မက်တွေမျှော်လင့်ချက်တွေကိုအကောင့်ထဲပုံမဲ့တာယာတော့လူပေါင်းကိုမရမချင်းကျွန်တ
ကျွန်တော်တို့စူးစမ်းနေကြတယ်ဆိုတာကိုဒီနေ့မြတ်ဝါထထင်ကျွန်တော်မိတ်ဆွေများအားလုံးကိုတင်ပြပေးလိုက်ရပါတယ်အားလုံးမင်္ဂလာပါကျွန်တော်တို့ပထမလမ်းလျှောက်ဘူးနိုင်အောင်တိုက်မှာကျွန်တော်အမြဲတမ်းပြောနေတဲ့စကားတစ်ခုကိုပြောပြီးကျွန်တော်ညီကုန်ချုပ်ပြစေကျွန်တော်တို့ဉာဏ်ချင်းရှင်နေတာခင်ဗျာဘုံနောက်ချင်းရှင်နေတာနှလုံးသားချင်းနှလုံးရည်ချင်းရှင်နေတာလက်ယုံရည်ချင်းရှင်နေတာ တို့တတိခန္ဓာအမြဲထားပြီးတော့ကျွန်တော်တို့ဒီတိုက်ပွဲကိုနီးမျိုးစုံနဲ့အဖက်ဖက်ကအားပေးနေကြတယ်တကဘာလုံးမှရှိတဲ့မြန်မာပြည်ပွားနိုင်ငံသူနိုင်ငံသားများအားလုံးရင်ထဲကနေငိုနေတာပါလူတိုင်းမှမိသားစုရှိပါတယ်ဘယ်သူမှမပြောနေပါဘူးဒါပေမဲ့ကျွန်တော်တို့ဒီစီးပွားရေးကိုစီးပွားရေးလို့ပဲမြင်နေကျွန်တော်တို့ဒီပတ်စံလာရှာတာ အဲ့ဒီပတ်စံကဘသူ့အတွက်လဲတော်လန်ရေးအတွက်ပတ်စံရဖို့အတွက်ကျွန်တော်တို့ဒီစီးပွားဆက်ဆံပတ်စံရှာရပါတယ်သူများအိတ်တဲကပတ်စံတပြားရဖို့အတွက်သူများပေးချင်အောင်ကျွန်တော်တို့ကသူတို့ကိုဝန်ဆောင်မှုပေးရပါတယ်အဲ့ဒီအတွက်ဈေးမကြီးဒီတလန်ချင်းတလန်ချင်းရှောက်လာနေပါပြီဈေးမချင်းဒီသူ့လမ်းမှာကြုံခဲ့တဲ့အခက်ခဲတွေအားလုံးကိုတန်းနှင်းချိန်မှာပါဖြည့်ဆည်းပြန်မှာပါ ကျွန်တော်တို့ဒီချားရဲ့ကြီးဒီတကယ်လည်းနေပါပြီကျွန်တော်တို့အောင်ပွဲတွေနဲ့အတူကျွန်တော်တို့နိုင်ငံမှာလေတကြံအတော့ပန်းနေတဲ့အတူတပြေးပန်းနေတဲ့အတူအောင်ပွဲရစို့ရစေရမယ်လို့ကျွန်တော်တို့ပြောကြားလိုပါတယ်တော်လိုင်းရေးမိသားစုဘက်တော်သားများကိုစားလေပြောကြားလိုပါတယ်တော်လိုင်းဒီကြတော့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစားလေပြောကြားလိုပါတယ်ကျွန်တော်တို့ဒီတိုက်ပွဲနိုင်မှာ ထပ်ပြီးတော့ထပ်ပြောပြပါစီမကြခင်မှာကျွန်တော်တို့အန်ယူဂျီရဲ့အစိုးရဝန်ကြီးများကဘာကြော်တွေဖြစ်လာတော့မယ်စောင့်ကြည့်ကြပါကျွန်တော်တို့အနောက်နိုင်ငံအစိုးရများကကျွန်တော်တို့အန်ယူဂျီအစိုးရများကိုတရားဝင်ဖိတ်ခေါ်ပွဲတွေလုပ်ပါတော့မယ်ယခုအမေရိကန်အစိုးရစီမှာတရားဝင်ကျွန်တော်တို့အန်ယူဂျီအစိုးရရောက်နေတယ်လို့မကြခင် UK နိုင်ငံဥရောပနိုင်ငံများကိုလည်းအများကြီးလာပါအောင်မယ်အဲ့ဒီတွေ့ကျွန်တော်တို့ဒီ ကျွန်တော်တို့ကဘာနဲ့ချီတယ်တန်ရေးတမန်ရေးကိုကျွန်တော်တို့အစိုးရနဲ့တော်လိုင်းရေးဘက်တော်သားများလှုပ်ဆောင်နေတာပါကျွန်တော်တို့ဒီကဘာနဲ့ချီတယ်ကဘာအတွေးခေါ်နဲ့လိုက်မိနိုင်တော့ယူကရိန်းနိုင်ငံကဲ့သို့ကျွန်တော်တို့စူးစမ်းနေတယ်ယူကရိန်းနိုင်ငံနိုင်ရမယ်ကျွန်တော်တို့လည်းနိုင်ရမယ်ဆိုတဲ့အကြောင်းကိုပြောကြားလို့ရင်းအားလုံးမင်္ဂလာပါအကြီးတော်ဘုံနိုင်ငံနိုင်ရပါပြီကျွန်တော်လည်းပြန်ကား
နိုင်ကိုနိုင်ရမည်နိုင်လဲနိုင်နေပြီကျွန်တော်တို့နိုင်ကိုနိုင်ရပါမည်အားလုံးမင်္ဂလာပါယေရှုမြတ်ကြီးတင်ပါတယ်